ကိုစလိုင်းကတိုင်းပြည်ရဲ့ဘီရင်ဖြစ်နေရာကြောင့်ခလေးလည်းအံ့ဩသွားတဲ့အပြင်ဆီယမားကလည်းဒါကိုကြားလို့ရှော့ရသွားပြီးအိပ်ရထဲလဲသွားပါတယ်။အဲအချိန်ဟီနာတာလည်းရောက်လာလို့ခလေးတွေကိုသူမကရှီရှီတဲ့ဘက်ဖြစ်ကြောင်းကိုစလိုင်းပြောပြလိုက်တဲ့အခါခလေးတွေလည်းတလားထဲနဲ့ရှီရှီတဲ့ပူတံမာသွားတယ်ဆိုတဲ့ဟီနာတာကိုတွေ့ရလို့ပြောနေကြပါတယ်။ခလေးတွေကိုထိန်ပေးမဲ့ဆီယမားကလဲသွားတာကြောင့်ခလေးတွေကိုထိန်ပေးဖို့ဟီနာတာကိုအကူအညီတောင်းတဲ့အခါသူမကလည်းလက်ခံလိုက်ပါတယ်။ခလေးတွေကိုသူကြည့်ပေးမှမို့ဖြူဖြူကိုကြည့်ဖို့အတွက်ကိုစလိုင်းကိုတာဝန်ပြန်ပေးခဲ့ပါတယ်။ဂီတပွဲကိုသွားလိုက်ပြီးအရင်ကဆောက်လို့ရေးဆိုင်မှာအတုံးဝင်လို့သူ့ကိုယ်သူစိတ်တက်ကြနေတဲ့ကောင်မလေးကဥဆောင်ဖြောပြနေတာကိုလာကြည့်တဲ့သူတွေကလည်းကြိုက်ကြပါဗါတယ်အကိမ်မနဲ့ပင်မင်းတို့ကလည်းသူရဲ့ဂီတနဲ့ဖြောပြနေကြပြီးအရန်ကောင်းလွန်တာကြောင့်အားလုံးကဝဝကွယ်အားပေးကြပါတယ်ဖြောပြပွဲပြီးသွားတော့နေ့လယ်မှာနီးပညာပြပွဲကိုသွားကြည့်ကြပါတယ်ဘီဂျီနဲ့ငကြောင်တို့စေးရဲ့အကြောင်းရှင်းပြချက်ကပြင်းစရာကောင်းလို့လာကြည့်တဲ့သူတွေလည်းအိတ်တော်ငိုင်းနေကြပါတယ်အဲ့ဒါကြောင့်ကျိုးနေတဲ့ဓာတ်ကိုစေးရင်နဲ့ကုရင်ပြန်ကောင်းလားမကောင်းလားဆိုတဲ့လက်တွေ့ဆန်းသက်ချက်လုပ်ပြမယ့်အခါမှာတော့အားလုံးကမဖြစ်နိုင်ဘူးလို့ထင်နေကြပြီးပို့ပြီးစိတ်ဝင်စားလာကြပါတယ်ဒါပေမဲ့ဓာတ်ကိုစေးရင်နဲ့ကုလိုက်တဲ့အခါမှာတော့ဓာတ်ကတကယ်ကိုပြန်ကောင်းသွားတာကြောင့်အားလုံးမယုံနိုင်ဖြစ်နေကြပါတယ်လုံးဝပြီးပြည့်စုံအောင်တော့ကောင်းသွားတာမဟုတ်ပဲဒီလိုပြန်ကောင်းဖို့ဆိုအသုံးပြုသူကအချိန်ကြာကြီးအသုံးပြုခဲ့တဲ့တာမန်နဲ့ပိုတဲ့ပစ္စည်းဖြစ်ဖို့လိုပါတယ်ဘာလို့ဒီလိုအရာမျိုးကိုတီးချင်စိတ်ဖြစ်ခဲ့တာလဲလို့ဘယင်ကြီးကမေးလိုက်တဲ့အခါငါကြောင်ကညီရိုင်းမှာပေါက်တဲ့မြက်နဲ့အပင်နေမှာအသေးစိတ်ရှိတယ်လို့သူကမယုံကြည်ခဲ့ပါဘူးဒါပေမဲ့စမ်းသပ်မှုရလဒ်တွေအရာရှိတယ်ဆိုတာဖော်ထုတ်နိုင်ခဲ့ပါတယ်အဲ့ဒါကြောင့်နတ်သမီးတွေကိုတတိယသွားပြီးအသေးစိတ်မရှိတဲ့မြက်နဲ့အပင်နေဖြစ်နေရင်တော့နှစ်တွေအကြာကြီးရှင်သန်သွားခဲ့ရင်စွမ်းအားကြီးတဲ့မှော်သားရဲ့အဖြစ်စင်ကပြောင်းလဲလာကြောင်ပြောပြပါတယ်ကုသဇေယျကိုပြန်တုံးပြန်တာကမှော်နဲ့ယင်းကြီးရဲ့အရာတွေပဲဖြစ်လို့မှော်စွမ်းအားမရှိတဲ့အရာမှာတော့တုံးပြန်မှုရှိမှာမဟုတ်ပါဘူးအဲ့ဒါကြောင့်မှော်ဆိုတာဗာများလဲဆိုတဲ့မေကွန်းမေးစရာရှိလာခဲ့ပါတယ်အခုပြထားတဲ့ဈေးပင်နဲ့လမ်းမမှာပေါက်တဲ့မြက်တို့ရဲ့နှစ်ခုစလုံးရဲ့ဖွဲ့စည်းပုံကိုခွဲခြားဆိပ်ပြပြီးရှင်းကြည့်ရကဈေးပင်ကမှော်ကိုဖယ်ထုတ်လိုက်ရင်မြက်နဲ့ဈေးပင်ရဲ့ဖွဲ့စည်းပုံကတထက်တည်းပဲဖြစ်ပါတယ်ဆိုလိုတာကမှော်တိတ်သေးစများတဲ့နေရာတွေမှာအပင်ပေါက်ကြတာမဟုတ်ပဲမှော်တိတ်သေးစများတဲ့အတွက်ကြောင့်ရုတ်တရက်အသွင်ပြောင်းသွားတဲ့အပင်တွေဖြစ်ကြောင်းဈေးပင်ရဲ့သေယုံမှန်ကိုဖော်ပြလိုက်လို့ပွက်လို့ရကုန်ပါတယ်ဘာလို့ဆိုဒီလိုအကြီးစားရှာတွေ့ချက်ကိုဒီမှာပြောတင်တာမဟုတ်ပဲပို့ပြီးတင်လျော်တဲ့နေရာမှာတရားဝင်ကြေညာတင်တာဖြစ်ပါတယ်မှော်ဆိုတာဗာများလဲဆိုတဲ့မိကုန်းနဲ့ပတ်သက်လို့အခုတည်းကအဖြေကိုရှာမတွေ့တဲ့ကြောင်းနဲ့အဖြေကိုဆက်လက်ရှာဖွေသွားမှာလို့ပြောရင်အဆုံးသတ်လိုက်ပါတယ်ခလေးတွေကလည်းဟီနာတာနဲ့ပတ်သွားနေရတာကိုပြောနေကြပြီဖြူဖြူကအရေးကြီးပြောစရာရှိလို့ရှာနေကြောင်းပြောပြလို့သွားလိုက်ပါတယ်ဟိုရောက်တော့ဖြူဖြူကယဉ်ကျေးမှုဖလှယ်ခြင်းတယ်လို့ပြောပါတယ်အဲ့ဒါကဂီတနဲ့သူသေသနာလုပ်တာတွေကိုအရှင်းရှင်းဖလှယ်ကြမှာဖြစ်ပါတယ်အပြန်အလှန်အနေနဲ့သူမကကိုယ့်ကိုယုံကြည်တဲ့သူတွေကကိုယ့်ရဲ့စွမ်းအားရှုကိုလွှဲပြောင်းအသုံးပြုနိုင်တဲ့စွမ်းရည်လှုပ်ဝှက်ချက်ကိုပြောပြပါတယ်ဖိတ်ထားတဲ့ဧည့်သည်တွေကြားထဲမှာနမိတ်မကောင်းတဲ့အချိန်မှာရှိတဲ့သူတွေပါနေကြောင်းဖြူဖြူသတိပေးတော့နှစ်ယောက်ရှိတာတီကြောင်ကိုစတိုင်းပြောလိုက်ပါတယ်တစ်ဖက်မှာလည်းရှေးဆက်လုံးမဲ့ကိစ္စတွေအတွက်ပတ်စံမရှိတော့ကြောင်းအလဲဝါကလာပြောပြပါတယ်ငွေတွေကရှိပေမဲ့ပြဿနာကဖြူကြီးရဲ့ပစ္စည်းတွေကိုငွေကြီးအဖြစ်သုံးလို့မရတဲ့အပြင်ရော်ကြီးရထားတဲ့ကျင်ငွေရဲ့တန်ဖိုးကမြင့်လွန်တာကြောင်းအယောင်းဝယ်လုတဲ့အခါမှာသုံးလို့မရတာဖြစ်ပါတယ်ဒီလိုမျိုးပွဲပြအောင်နဲ့တိုင်းပြည်ရဲ့ဂုဏ်သတင်းပြအောင်တရားရောက်ကတမင်လုံးနေတာဖြစ်ပြီးအရှင်းရှင်းတိုင်ပင်ဒီကိစ္စကိုပြည်လည်အောင်လုပ်လိုက်ကြပါတယ်ပွဲတော်ရဲ့ဒုတိယရက်မှာတော့တိုက်ခိုက်ရေးပြိုင်ပွဲကိုကျင်းပပါတယ်